မင်္ဂလာပါရှင်မြန်မာနိုင်ငံတွင်ကသတင်းတွေကိုဒိုဝဲဝါရှ်ပိတ်သက်တွေသိရှိစေဖို့တပတ်အတွင်းမြန်မာသတင်းရေးရာအစီအစဉ်ကိုတင်ဆက်လိုက်ပါတယ်ဒီတပတ်မြန်မာရေးရာမှာတော့နိုဝင်ဘာလ19ရက်ကနေ25ရက်နေ့အထိတပတ်တာအတွင်းဖြစ်ပျက်တွေထဲကထူးခြားဖြစ်စဉ်တွေကိုကောက်နှုတ်ဖော်ပြသွားမှာပါဒီအစီအစဉ်ကိုဒိုဝဲဝါရှ်ဝန်တော်သားတွေကအစီအစဉ်တင်ဆက်ထားတာပါတနိုင်ငံလုံးအတိုင်းအတာနဲ့လှုပ်ဆောင်နေတဲ့စစ်စင်ရေးကိုတက်တုံညာနှစ်ခွန်စစ်စင်ရေးတလှပြည့်နေ့ဖြစ်တဲ့နိုဝင်ဘာ28ရက်နေ့မှာနောက်တဆင့်တက်ဖို့အဆင့်တက်ဖြစ်နေပြီလို့မြောက်ပိုင်းမဟာမိတ်သုံးဖွဲ့ကပူတွဲထုတ်ပြန်ပါတယ်။တက်တုံညာနှစ်ခွန်စစ်စင်ရေးကိုရှမ်းမြောက်မှာမြောက်ပိုင်းမဟာမိတ်သုံးဖွဲ့ဖြစ်တဲ့ကိုကန်တက် MNDAA တောင်းတက် TNL ရခိုင်တက် AA တို့ကအောက်တိုဘာလ28ရက်နေ့မှာစတင်ခဲ့တာပါ။တစ်တုံညာနှစ်ခွန်စစ်စင်ရေးရောက်ရှိနေတဲ့ဒေသတွေမှာစစ်ရှိန်ဆက်လက်မြင့်တက်နေပြီးစစ်ကောင်စီတပ်ရဲ့မဟာဗျူဟာမြောက်အချက်ချာကြတဲ့ကုန်းတွေနေရာတွေကိုတခုပြီးတခုထိုးစစ်ဆင်တိုက်ခိုက်နေတယ်လို့ဆိုပါတယ်စစ်ကောင်စီတပ်စခန်း190ကျော်နဲ့လက်နက်ခဲယမ်းမြောင်များစွာတင်ဆက်ရမိတယ်လို့လည်းဆိုပါတယ်စစ်စင်ရေးစတင်နေတဲ့နေ့ကနေစတင်တိုက်ခိုက်နေတဲ့လာရှုမြို့နယ်မိုင်းကျက်စခန်းကိုစစ်ကောင်စီဘက်ကလေရင်နဲ့အကြိမ်130ကျော်တိုက်ခိုက်နေတဲ့ကြားက28ရက်မြောက်နေ့ဖြစ်တဲ့နိုဝင်ဘာ24ရက်မှာ TNL ကသိမ်းယူနိုင်ခဲ့ပါတယ်။ကိုကန့်ဒေသမှာလည်းစစ်ကောင်စီတပ်စခန်းတွေတောင်ကုန်းတွေကိုသိမ်းယူနိုင်ပြီဖြစ်လို့စစ်စင်ရေးကိုလောက်ကင်မြို့သို့ဦးတည်နေပြီလို့ MNDAA ကဆိုပါတယ်။လောက်ကင်မှာရှိတဲ့တရုတ်နိုင်ငံသားတွေနဲ့ဒေသခံတွေထွက်သွားကြဖို့ MNDAA ကအသိပေးထားသလိုတရုတ်တန်ယုံကလည်းလောက်ကင်မှာရှိတဲ့တရုတ်နိုင်ငံသားတွေချက်ချင်းထွက်ခွာသွားဖို့ထုတ်ပြန်ထားပါတယ်။ချင်းပြည်နယ်လိုင်းလင်းပီမြို့ကိုချင်းတော်လိုင်းရေးအဖွဲ့တွေကနိုဝင်ဘာလ24ရက်နေ့မှာတင်းယူလိုက်ပါတယ်။အိန္ဒိယမြန်မာနယ်စပ်မှာရှိတဲ့ရီခေါရာမြို့ကိုတင်းယူပြီးတဲ့နောက်ဆယ်ရက်ကျော်အကြာမှာဒုတိယမြောက်မြို့အဖြစ်မတူပီမြို့နယ်ထဲမှာရှိတဲ့လိုင်းလင်းပီမြို့ကိုချင်းတော်လိုင်းရေးတပ်ဖွဲ့တွေကတင်းယူလိုက်တာပါ။လေရင်ကွင်းငယ်တိဆောက်နေတဲ့လိုင်းလင်းပီမြို့မှာရှိတဲ့ခလာယ304စစ်တပ်စခန်းကိုချင်းမျိုးသားတပ်မတော် CNA နဲ့ချင်းဒေသကာကွယ်ရေးပူးပေါင်းတပ်တွေကနိုဝင်ဘာလ19ရက်နေ့မှာစတင်တိုက်ခိုက်ခဲ့ပါတယ်စစ်ကောင်စီတပ်ဘက်ကလေကြောင်းနဲ့ပြန်လည်တိုက်ခိုက်ခဲ့ပေမဲ့တော်လိုင်းရေးအဖွဲ့တွေကစတင်တိုက်ခိုက်ပြီး6ရက်အကြာမှာမြို့ကိုသိမ်းယူနိုင်ခဲ့တာဖြစ်ပါတယ်အလားတူဖလန်းမြို့ထဲမှာရှိတဲ့ရီခေါ်ရာမြို့ကိုတော့ချင်းတော်လိုင်းရေးတပ်ဖွဲ့တွေကနိုဝင်ဘာလ23ရက်နေ့မှာသိမ်းယူထားပြီးနေဆက်တံတားပေါ်မှာချင်းမျိုးသားအလံလွှင့်ထူထားပါတယ်မြန်မာနိုင်ငံမှာအာဏာသိမ်းပြီးနောက်ပိုင်းအခုကာလဟာတိုက်ပွဲအကြီးအမားဆုံးနဲ့မြေပြင်ပထဝီအနေထားအရလည်းအကျယ်ပြန့်ဆုံးဖြစ်ပွားနေတယ်လို့ကုလသမဂ္ဂကထုတ်ပြန်ပါတယ်။တက်တုံညာနှစ်ခွန်စစ်စင်ရေးစတင်ပြီးနောက်ပိုင်းမှာလက်နက်ကင်ပြိပခအရှိန်မြင့်လာပြီးအထူးသဖြင့်ရှမ်းမြောက်ရှမ်းတောင်စကိုင်းကယားရခိုင်ချင်းနဲ့မန္တလေးတို့မှာတိုက်ပွဲပြင်းထန်နေတယ်လို့ဆိုပါတယ်။အရသာတည်ဆုံးမှုလည်းများလာပါတယ်။တိုက်ပွဲတွေနဲ့ဆက်ဆက်ဖြစ်ရတွေကြောင့်လူ200နီးပါးတေဆုံးပြီး260ကျော်ထိခိုက်ဒဏ်ရာရတယ်လို့လဲကုလသမဂ္ဂကထုတ်ပြန်ထားပါတယ်။ဒါ့အပြင်နေရွှန့်ခွာထွက်ပြေးရမှုကလည်းစိုးရိမ်ဖွဲ့မြင့်တက်လာနေပြီးစစ်စင်ရေးကာလတလနီးပါးအကြာမှာနေရွှန့်ခွာထွက်ပြေးရသူ3,300ကျော်သွားပြီလို့ဆိုပါတယ်။ဒါကြောင့်တနိုင်ငံလုံးမှာနေရွှန့်ခွာထွက်ပြေးသူ200,000ကျော်သွားပါပြီ။အရေးပါတဲ့တဲယူပို့ဆောင်ရေးလမ်းကြောင်းတွေဆိုးရွားစွာပိတ်ဆို့ပြတ်တောက်နေပြီးအရသာရွှေ့ပြောင်းသွားလာမှုနဲ့လူသားချင်းစာနာမှုဆိုင်ရာအကူအညီတွေဝင်ရောက်ပေးအပ်နိုင်ဖို့အဟန့်တားတွေဖြစ်ပေါ်နေပါဗျ။လမ်းပန်းဆက်သွယ်ရေးပြတ်တောက်ပိတ်ဆို့ခံနေရတာတွေကြောင့်စီးရေးပြင်းထန်တဲ့မြို့တွေမှာရိတ်ခါပြက်လက်တာတွေနဲ့ကြုံတွေ့နေရပါဗျ။ရခိုင်မှာစီးရေးပြင်းထန်လာပြီးမြို့တွေလက်နက်ကြီးနဲ့ပစ်ခတ်ခံနေရတယ်လို့ဒေတာတွင်းသတင်းတွေမှာဖော်ပြပါဗျ။ပေါတော့ကြောက်တော်မင်းပြမောင်တော်ရတိတောင်ပုံနဲ့ကျောမြေပုံမြို့နယ်တွေမှာတိုက်ပွဲတွေဖြစ်ပွားနေပြီးပြည်နယ်အတွင်းကုန်းလမ်းရေလမ်းတွေကိုစစ်ကောင်စီကပိတ်ဆို့ထားပါတယ်တိုက်ပွဲအတွင်းစစ်ကောင်စီတပ်စခန်း၄ခုအပါအဝင်စစ်ကောင်စီတပ်ဆွန့်ခွာသွားတဲ့စခန်း40ကျော်ကိုသိမ်းယူထားနိုင်တယ်လို့အေအေကဆိုပါတယ်နိုဝင်ဘာလ24ရက်ကစစ်ကောင်စီတပ်စစ်သည်မော့ကပစ်ခတ်တဲ့လက်နက်ကြီးကြီးနှစ်လုံးပုံနဲ့ကျောမြို့မဈေးမှာကျရောက်ပောက်ကွဲတာကြောင့်ဈေးတစ်ခုလုံးမီးလောင်ပြကျသွားခဲ့ပါတယ်ပေါတော်မြို့မှာရဲစခန်းနဲ့ဌာနဆိုင်ရာရုံးတွေကိုအေအေကသိမ်းယူဟာမြို့ကိုထိန်းချုပ်ထားပြီးတဲ့နောက်စစ်ကောင်စီတပ်ကကြီးရီလီပူပေါင်းတိုက်ခိုက်ပြီးပြန်လည်ထိန်းချုပ်ခဲ့ပါတယ်။အဲဒီနောက်မြို့ထဲမှာပြည်သူတွေပိတ်မိနေခဲ့ပါတယ်။မြို့ပေါ်ကစစ်ကောင်စီတပ်ဖွဲ့ဝင်တွေကိုတိုက်ခိုက်ပြီးလူသားတိုင်းတပ်ဖွဲ့ခေါ်ဆောင်ထားတဲ့ပြည်သူ200ကျော်ကိုနိုဝင်ဘာလ21ရက်နဲ့22ရက်နေ့တွေမှာကယ်ထုတ်ခဲ့တယ်လို့အေအေကထုတ်ပြန်ပါတယ်။
အဲဒီနောက်23ရက်နဲ့25ရက်တွေမှာစစ်ကောင်စီတပ်စစ်သည်မောကပြစ်ခတ်တဲ့လက်နက်ကြီးကြီးပေါက်တောမြို့ထဲကျရောက်ပောက်ကွဲတာကြောင့်နေအိမ်တွေမီးလောင်ပျက်စီးခဲ့ပါတယ်မင်းပြမျိုးကိုလည်းနိုဝင်ဘာလ25ရက်မှာလက်နက်ကြီးပစ်ခတ်တာကြောင့်မြို့ခံတွေဘေးလွတ်ရာထွက်ပြေးတန်းရှောင်နေရတယ်လို့ဒေသတွင်းသတင်းတွေမှာဖော်ပြပါဗျ။ရှမ်းမြောက်တိုက်ပွဲမှာစစ်ကောင်စီတပ်ကအစိမ့်ငွေဘုံတွေအုံပြုနေတယ်လို့မြောက်ပိုင်းမဟာမိတ်အဖွဲ့ကပြောပါဗျ။ကိုကန်တက် MNDAA တိမ့်ယူထားတဲ့နန်းစလတ်တောင်ကုန်းစခန်းကိုစစ်ကောင်စီတပ်ကနိုဝင်ဘာလ23ရက်မှာအစိမ့်ဘုံ၄လုံးလာချတာကြောင့် MNDAA တပ်ဖွဲ့ဝင်တွေအစိမ့်ငွေရှူမိပြီးကောင်းမှုအော်အန္တရာယ်ဖြစ်ခဲ့တယ်လို့ဆိုပါတယ်။နိုဝင်ဘာလ18ရက်ကလည်းတောင်းတက် TNL တင်းယူထားတဲ့နမ်ခမ်းမြို့နယ်စခန်းသစ်တပ်ကိုစစ်ကောင်စီတပ်ကအစိမ့်ငွေဘုံနဲ့တိုက်ခိုက်ခဲ့တာကြောင့်ရဲဘော်တချို့အစိမ့်ငွေတင့်ပြီးစေကူတာမှုခံယူနေရတယ်လို့ဆိုပါတယ်။နိုဝင်ဘာလ4ရက်ကလည်းလားရှိုးမြို့နယ်မိုင်းကျက်စခန်းကိုတိုက်ခိုက်နေချိန်အစိမ့်ဘုံနဲ့တိုက်ခိုက်ခံခဲ့ရသေးတယ်လို့ဆိုပါတယ်။တက်တုံညာနှစ်ခွန်စစ်စင်ရေးမှာစစ်ကောင်စီတက်စခန်း200ကျော်နဲ့မြို့နယ်6ခုကိုလက်လွတ်ဆုံးရှုံးလိုက်ရတာကြောင့်အခုလိုအစိမ့်ငွေဘုံနဲ့တိုက်ခိုက်လာတာလို့ MNDAA ကပြောဆိုပါတယ်စစ်ကောင်စီဘက်ကဓာတ်ရုအစိမ့်ငွေဘုံသုံးတာမရှိဘူးလို့ညင်းထားပြီး MNDAA နဲ့ TNL ဘက်ကအထိနာလို့အခုလိုဆွဆွဲတာလို့တုံ့ပြန်ထားပါတယ်ရှမ်းပြည်မြောက်ပိုင်းမူဆယ်မြို့ကကျင်စန်းကျော်တရုတ်မြန်မာနယ်စပ်ကုန်သွယ်ရေးစခန်းကာဝင်ထဲမှာလက်နက်ကြီးကျရောက်ပောက်ကွဲပြီးမိလောင်ပျက်စီးခဲ့ပါတယ်။နိုဝင်ဘာလ23ရက်မနက်ပိုင်းကမိလောင်တာဖြစ်ပြီးကုန်တင်ကားအစီးအရေ120ကျော်မိလောင်ပျက်စီးခဲ့ပါတယ်။တရုတ်နိုင်ငံဘက်ကကုန်ပစ္စည်းတင်သွင်းလာတဲ့ကုန်ကား200ကျော်တိုက်ပွဲအခြေအနေတွေကြောင့်ကာဝင်ထဲမှာတထောက်ရန်နာထားကြတာပါ။အခုလိုမိလောင်ပျက်စီးတာကြောင့်ကြက်သိန်းတောင်းချီဆုံးရှုံးနိုင်တယ်လို့ခန့်မှန်းနေကြပါတယ်။လက်နက်ကြီးကြီးဟာစစ်ကောင်စီတပ်ကပစ်ခတ်တာလို့ကုန်တယ်တွေကားသမားတွေဒေသခံတွေရဲ့ပြောဆိုချက်ကိုကိုးကားလို့ပြည်တွင်းသတင်းတွေမှာဖော်ပြကြပါဗျ။စစ်ကောင်စီဘက်ကတော့ညှင်းဆုပ်ထားပြီး MNDAA နဲ့ TNL ပူးပေါင်းတပ်တွေကဘုံချတာလို့စွပ်စွဲထားပါဗျ။ကရင်နီပြည်လွိုက်ကော်တပ်ကတော်ဝန်ထမ်းနဲ့မိသားစုဝင်100ကျော်ကိုနေရက်ပြန်ပို့လိုက်ပြီးဖြစ်တယ်လို့ကရင်နီပြည်ဂျားကာလာအုပ်ချုပ်ရေးကောင်စီ IEC ကထုတ်ပြန်ပါတယ်။တလီလုံးစစ်စင်ရေးမှာလွိုက်ကော်တက္ကသိုလ်ကနေကဲ့ထုတ်ခဲ့တဲ့ဝန်ထမ်းနဲ့မိသားစုဝင်204ဦးကိုစုံစမ်းစစ်ဆေးပြီးတဲ့နောက်စစ်ကောင်စီနဲ့ပတ်သက်ဆက်နွယ်မှုမရှိသူ109ဦးကိုပြန်ပို့ပေးလိုက်တယ်လို့ဆိုပါတယ်။ကျန်တဲ့သူတွေကိုဆက်လက်စုံစမ်းစစ်ဆေးပြီးရင်နေရက်ပြန်ပို့ပေးမယ်လို့လည်းထုတ်ပြန်ထားပါတယ်။ဒါ့အပြင်လွိုက်ကော်မှာပိတ်မိနေတဲ့ UNINGO ဝန်ထမ်းတွေနဲ့မိသားစုဝင်200ကျော်ကိုလည်းတောင်ကြီးမြို့ကိုပို့ဆောင်ပေးခဲ့တယ်လို့ IEC နဲ့ NUG ကထုတ်ပြန်ထားပါတယ်။ပရိသတ်ပေါင်းတို့ကိုရောစိတ်ပါကျမ်းမာချမ်းသာကြပါစေ။ကပေးမျိုးမျိုးကနေအမြန်ဆုံးလွတ်မြောက်ပါစေကြောင်းတဝဲဝက်ဝမ်းတော်သားများကဆုမွန်ကောင်းတောင်းအပ်ပါရယ်။နောက်တစ်ပတ်မှာလည်းမြမသတင်းရေးရာအစီအစဉ်ကိုဆက်လက်စောင့်မျှော်ကြည့်ရှုနားဆင်ပေးကြပါဦးရှင်။